စ်ကောင်စီဘက်ကလက်နက်ကြီးတွေအပြင်တိုက်လေယာဉ်တွေပါတုံးပြီးဘုံကျဲတိုက်ခိုက်ခဲ့တဲ့ရှမ်းပြည်နယ်တောင်ပိုင်းမိုးပြဲအခြေအနေကိုအခုလ17ရက်နေ့ကမြင်တွေ့ခဲ့ရတာပါဒါကတော့မိုးပြဲဆေးဖြစ်ပါတယ်မိုးပြဲဆေးထဲမှာလက်နက်ကြီးတွေကျထားပြီးတော့ဆိုင်ကန်းတွေပျက်စီးနေတဲ့ပုံပဲဖြစ်ပါတယ်ရှမ်းကယားနယ်စပ်ဖြစ်တဲ့ဖေကုံမြို့နယ်မိုးပြဲကျေးရွာမှာပြည်သူ့ကာကွယ်ရေးပူးပေါင်းတပ်တွေနဲ့စစ်ကောင်စီတပ်ဖွဲ့တွေကြားတိုက်ပွဲတွေပြင်းထန်နေတာတပတ်နီးပါးရှိပါပြီစစ်ကောင်စီရဲ့ဝေဟင်တိုက်ခိုက်မှုတွေနဲ့လက်နက်ကြီးအလွန်ကျွံပစ်ခတ်မှုတွေကြောင့်နေအိမ်တွေပျက်စီးခဲ့တဲ့အပြင်အသက်၈နှစ်အရွယ်ကလေးတအူးလည်းသေဆုံးခဲ့ပါတယ်စတင်မလာ၈ရက်ကစတင်ခဲ့တဲ့တိုက်ပွဲကြောင့်နှစ်ဖက်စလုံးမှာထိခိုက်မှုတွေရှိတယ်လို့မိုးပြဲရစုအသင်းတာဝန်ခံကစတင်မလာ၁၇ရက်နေ့မှာအခုလိုပြောပါတယ်လက်ရှိမှာအမေရောဆက်ဒီစစ်ကောင်စီဖက်ကတော့ဒီကက်တလစ်တင်တိုင်းမှာတချို့ရှိရဲနောက်မှာဒီစိတ်မလို့ကိုပိုင်ဖက်တန်းကြောင်းမှာရှိရဲစစ်တောင်းဆိုမှာရှိတယ်မနေ့တော့ပေါ့နော်ဆိုတော့ခုတော့ဒီကျွန်တော်တို့ကတော့တပ်ဖက်ရောဝင်မစင်းနေတယ်စစ်တောင်းတော့ပြန်ရနေတယ်ဆိုတော့တို့တွေကတော့ကိုပိုင်တပ်ဖက်ပြန်ဆုတ်နေတယ်ပေါ့နော်ဆိုတော့မရှိနေထားမှာတော့ဒီစစ်ကောင်စီဖက်မှလည်းဆော်တော့ကျွန်တော်တို့ဒီဆက်နေကြတဲ့ပြင်ရဆိုတော့ဒီဆုံးရှိရဲကျွန်တော်တို့ဖက်လည်းရေဘော်ကတော့ညတ်ထားတယ်ပေါ့နော်ဆိုတော့ဒီဆုံးမစင်းရောညမှာပဲရေဘော်ဖက်ဒီဆုံးစင်းရောညမှာပဲတက်တဆိုင်တိုင်ညထုတ်ပြန်ပြီးမယ်လို့ကျွန်တော်ပြောတာ။ဒါတော့ဆက်တော့တက်ပွဲဆက်ပြီးခံနေရပါ၄ရက်မြောက်ဖြစ်တော့ပဲ။ဒီကနေ့ထိတိုက်ပွဲတွေပြင်းထန်နေပြီးစစ်ကောင်စီဘက်ကလက်နက်ကြီးနဲ့အဆက်မပြတ်ပစ်ခတ်မှုတွေကြောင့်မိုးပြဲစင်းနဲ့ပွဲကုံသုံးမှရှိတဲ့ဈေးဆိုင်အချို့ထိခိုက်မှုရှိခဲ့တယ်လို့အချို့နေအိမ်တွေဆိုရင်မွှားစာကျဲလောက်အောင်ပျက်စီးနေပါတယ်။သူဒီမင်းညစကိုဖြစ်ရတယ်မင်းတို့ဒီနေ့ကျတော့မိုးပြဲဈေးနေဈေးမိုးပြဲဈေးဖက်ကိုကြားတယ်မိုးပြဲဈေးဖက်တစ်ကြောလုံးကိုကြားတယ်မင်းညကျတော့ကျွန်တော်တို့ဒီမိန်းလမ်းဈေးစုဖက်မိန်းလမ်းတစ်ချောင်းကိုကြားတယ်နော်ဆိုတော့ဒါတော့ဒီရက်ဖက်အိမ်တွေတိုက်အထိလာနောက်မှကျွန်တော်ဖက်စီဒီဆက်ရတာဖက်လည်းဒါဒီအိမ်တွေကိုထိတယ်ဟုတ်စတင်မလာ၈ရက်ကနေ၁၇ရက်အတွင်းမှာမိုးပြဲမြို့ပွဲကုံသုံးရပ်ကွက်အနီးတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်အယောက်60လောက်သေဆုံးခဲ့တယ်လို့ကရင်နီမျိုးသားကာကွယ်ရေးတပ် KNDF ရဲ့ပြန်ကြားရေးတာဝန်ခံကမြန်မာနှောင်းကိုပြောပါတယ်။ဒီအရေးအတွက်နဲ့ပတ်သက်လို့တိကျအတည်ပြုနိုင်ခြင်းတော့မရှိသေးပါဘူး။အထိနာနေတဲ့စစ်ကောင်စီဘက်ကတော့တိုက်လေရင်နဲ့ဘုံကျဲတိုက်ခိုက်တာအပြင်လက်နက်ကြီးတွေနဲ့အဆက်မပြတ်ပစ်ခတ်နေတာကြောင့်အသက်၈နှစ်အရွယ်ကလေးတယောက်လက်နက်ကြီးထိမှန်ပြီးသေဆုံးခဲ့ရတယ်လို့နောက်ထပ်အရက်သား၃ဦးလည်းထိခိုက်ဒဏ်ရာရခဲ့ပါတယ်။ဒီတော့တော့ရရှိသွားပြီ။၄ရက်၄ရက်ပါ၄ရက်မြောက်၄ရက်မြောက်မှာတော့ဒီပတ်မရက်လေးကိုတုံးပြီးတော့တက်ပြတ်ပြည့်ရဲ့အခုဒီပြက်မှာလေးတုံးတယ်။ပြီးခဲ့တဲ့ရက်တွေတော့ဒီကတော့လေးရင်းနေတနတ်ကြီးနဲ့ပြစ်ချတယ်။အခုမှပဲစောနာလေးတင်မှာပဲကျွန်တော်တို့ဒီစောနာတို့ကျွန်တော်တို့ဆက်တက်ကြည့်ရဆိုကျွန်တော်လည်းနှစ်နှစ်မြင်ပြရတာဘုံတူဘုံလုံးကျွန်တော်ရှိမှကြည့်ချတာတော့ဖြစ်ပါတယ်။ဘာလို့ဒါတော့လေးရင်းနဲ့တုံးရပါဒီအဒီခုဒီကတော့တူတချာတော့လောက်ပေါ်ဖက်နေတွဲတုံးနေတုံးလာတယ်အဖက်ခုံးနေတွဲတုံးနေတုံးလာတယ်နော်ဆိုတော့ဖက်ခုံးလည်းပြစ်တယ်လက်ကွာလည်းပြစ်တယ်လက်နည်းလည်းပြစ်တယ်ဗျလက်နည်းကြီးတွေတော့ဆောက်ပြစ်နေတယ်ဗျဟုတ်ပြီးခဲ့တဲ့ဇူလိုင်လအတွင်းကလည်းစစ်ကောင်စီရဲ့လက်နက်ကြီးကြောင့်မိုးပြဲမျိုးကအသက်50ရွယ်အမျိုးသမီးတခုသေဆုံးခဲ့ရပါတယ်ဒီကနေ့စက်တင်ဘာ23ရက်နေ့အထိလည်းမိုးပြဲမှာတိုက်ပွဲတွေပြင်းထန်နေပြီးထောင်ထဲရှိတဲ့ရဲသားပြည်သူတွေလည်းဘေးလွတ်ရာကိုတင်းရှောင်နေကြရပါတယ်ရှင်